มารีช่องไอ้เราพระมาเราจินารว่าที่ยุติเนี่ยนี่ด่าตบผมบอกแกมันเนาะมีจานน่ะสาธิตด้วยอ้าวยุคนั้นนี่เว้ยเอ้าล่ะไอ้จินารว่าอะไรไม่ติหมอกูเสียเราอีกแล้วပြောเลยเป็ดแป๊ดแล้วไม่เย็นนี่นี่เย็นอีกเว้ยเป็นเย็นมากไม่ติล่ะเย็นเปี่ยวตาบ่จินารอกยุคนั้นอยู่กูกูไรนี่แหละยุคนั้นนี่เว้ยแต่แม้ยุคนั้นไม่ติแล้วจินารว่าไอ้จอบาช้องอ่ะเหรอวะเนาะช้องอ่ะตัวตมารีตีถองอ่ะตมารีตีถองเนี่ยไอ้ขาจะมาจินารอแท้มาทินช้าอย่างนี้ยุคนั้นก็ไม่อยากพ้านอ่ะปะเนาะทินช้าได้ยุคนั้นธรรมาธิเสียรอพระเจ้าเราပြောတော့ทินช้าได้ยุคนั้นမြင်မြင်နဲ့မှတ်ကမြင်တဲ့အခါမှာတော့မျက်စိရဲ့ဘုကအစင်းရဲ့မြင်စိရဲ့ဖတ်တာရဲ့ဝေဒနာရဲ့ပေါ့အဲ့ဒီကဘာထင်ရှားလဲအခုကိုကျွန်တော်မြင်အောင်ဖတ်ရတာအဲ့ဒါကိုတမာရီချောင်းချောင်းရတယ်လို့ပြောတာပါဆိုတော့ကျွန်တော်ကညံမနဲ့ယုံနံကိုယုံနံပါမဝသေးဘူးဒါဆိုကျွန်တော်တော့အဲ့လိုတွေမရှုတတ်ဘူးရှုတတ်တော့ကိုယ်ထဲမှာဘာထင်ရှားလဲထင်ရှားရာကိုချောင်းနေရတာလောဘထင်ရှားရာလောဘလေးဖြစ်သွားပါလားပေါ့နော်မတိုင်းနေတဲ့သဘောလေးဟာဒေါသလေးဖြစ်သွားပါလားပေါ့နော်အဲ့လိုလေတစ်ချက်တစ်ချက်မိအောင်ဖမ်းရတာပေါ့ကော်ဖီလေးတော့ပေါ့အော်အဲ့ဒါစီနာလေးပေါ်သွားပြီတော့အဲ့လိုချောင်းနေရတာပေါ့အဲကျွန်တော်တို့ကညံကမနှောမြင်နိုင်ကြတိုင်းအကုန်လုံးကရုပ်နာကြီးပဲဒါပေမဲ့ကျွန်တော်တို့ကအဲ့လောက်မသိဘူးဟုတ်လားအဲ့တော့ဒီ observe လုပ်တဲ့စောင့်ကြည့်တဲ့သူကအစင်းမြင့်သွားပြီအဲ့ဒါတော့အလုံးကရုပ်နာနေကြီးပဲဆိုတော့ကိုယ်အဲ့ဒါကိုစောင့်ကြည့်နေရုံပဲဟုတ်လား just observe ဆိုတော့အဲ့ဒါတော့မြင့်အဲ့ဒါတော့ဒါကျွမ်းကျင်သွားတဲ့အချိန်မှာဒါပြောကြတာပါကျွန်တော်ကဟုတ်လားအဒီအလေးကအဲ့တော့ကျွန်တော်တို့အခုကအဲ့လို observe လုပ်နိုင်တဲ့အဆင့်မြောက်တဲ့ချောင်းပြီးရောပဲဘယ်နဲ့လိုက်ဖမ်းနေရတာဘယ်နဲ့လိုက်ဖမ်းနေရတဲ့အဆင့်ပေါ့နော်အဲ့ဒါလေးပြောချင်တာပါဟုတ်ပါပြီအဲ့တော့အဓိကကတော့ဟုတ်လားဒီရှင်းစိတ်နောက်စိတ်မှာဒီရှင်းစိတ်ကယုံနံကိုပဲငါယုံနံငါယုံနံဆိုတော့အမှန်မသိတဲ့အတွက်ငါယုံနံဆိုဆိုလောဘနဲ့သိမ့်ပိုက်နေတာပေါ့ဒီယုံနံကိုအမှန်လဲမြင်သွားတော့ဒီယုံနံကိုနဲ့မဆိုင်တဲ့သဘောလေးမြင်သွားတဲ့ခါကျတော့ဒီဆွဲလိုက်တဲ့လောဘတဏ္ဏပြုတ်သွားတာပါပဲအမှန်မြင်လိုက်တဏ္ဏပြုတ်ပြီးသားပဲအဲဆိုတော့နေသဒုက္ခအနတ္တကြီးဆိုတော့စာကြီးပေကြီးလို့ပြောနေပြီနဲ့လေတကယ်တမ်းရှင်းစိတ်နောက်စိတ်ထဲမှာဒါလေးတွေကဖြစ်ပေါ်သွားမှာပါဖြစ်ပေါ်သွားရင်လည်းအမှန်ကိုသိသွားမှာပဲအနေသဒုက္ခအနတ္တတွေကရွတ်တောင်နေစရာတောင်တော့ကြမလို့တော့ပါဘူးသဘောပေါက်သွားမှဖြစ်မယ်နော်